ရှင်မှုတစ်ခုပေးတယ်ပေါ့နော်။ဟာကျမတို့ကျမတို့ဆို250ကျော်ပြီ။ခုမှတာကျမတို့တွေ့ရတာလေ။အဲ့တော့ကျမအနေနဲ့ပြောအရန်ဟိုပြောတယ်ပေါ့နော်။မကြုံဘူးတဲ့နေရာဟိုပွဲတော်တစ်ခုကျမလာပြီးတော့ပျော်ရွှင်ရတယ်လို့ခံစားနေတယ်။တမျိုးပဲထူးဆန်းနေပါတော့ထူးလေးထူးဆန်းနေပြီးတော့ကိုကဝမ်းသာတယ်။အဲဒီလိုတစ်သက်တာမှမကြည့်ဘူးတဲ့ဟာလေးပေါ့မကြည့်ဘူးတဲ့ဟာလေးတွေ့ရတဲ့ဒါဩထူးဆန်းဖြစ်ရလိမ့်တူလည်းဖြစ်တယ်။နောက်တက်လာမယ့်ခလေးကဘူးကအတွေ့အကြုံတွေရတယ်ဆိုတဲ့သဘောမျိုးပဲမြင်ပါတယ်။I hope people will see in this puppet freedom spirit. She will walk in the town during 3 days. She will meet another puppet, a guy. They will play with this idea of freedom. They will try to catch the freedom, but it's not possible. They will play with this idea during 3 days. So happy, it's a kind of dream becoming true today. ကောင်းပါတယ်လို့ဒီမှာစပါတယ်
လာပြပြီးတော့အရင်စည်းစုလည်းတင်တယ်ဟိုအရင်လည်းဝန်တာလေတဲ့ဒီအဲ့ဒါကြောင့်ဒီလိုမျိုးတွေ့လဲရတော့ဝင်လဲတာတော့ပေါ့နော်ကိုအခုအရွယ်ရောက်တဲ့ချိန်မှာမြင်လိုက်ရတဲ့အတွက်ဒါကိုအတွက်စံမှုတွေတခုပေါ့ဒါတော့ကြည့်ကြည့်ကောင်းတဲ့ပွဲပါတကယ်အားလုံးလဲဒီစစပြီးတော့အစိုးရဘက်ပိုင်းဆိုင်ရာရင်ဆိုတော့ဒီလူငယ်တွေနဲ့ပတ်သက်ပြီးအမျိုးပညာကိုပို့ပြီးတော့ဟိုအားပေးအများလုပ်တဲ့အကြီးအကျယ်ဆုံးပွဲလို့လည်းပြောလို့ရပါဘူး
ါ project မှာအစိပ်ပိုင်းတစ်ခုအနေနဲ့ကဒီမင်းငုံဂုံးကြော်တရာကိုပြန်လဲပြင်ဆင်ပြီးတော့ပြည်သူတွေအတွက်အပန်းဖြစ်နိုင်စရာ space လေးတစ်ခုရအောင်အောင်ဖန်တီးတဲ့ကဏ္ဍလေးတစ်ခုလည်းပါပါတယ်။နောက်လည်းပဲ public space တွေမှာဒီလိုမျိုးပဲ use အောင်ဆိုပြီးတော့ကျမတို့ဒီကျမတို့နိုင်ငံလူနိုင်ငံသားတွေဒီရန်ကုန်မြို့သူမြို့သားတွေအနေနဲ့ဖန်တီးယူလို့ရပြီဆိုတဲ့ဟာကိုကျမတို့ပထမဆုံးအချိန် message စပေးခြင်းပဲဖြစ်ပါတယ festival. It's very important so they can have a very wise and new experience and open their mind in new situation and new art, circus art, street performance art, puppet art and many different things. It was great, it was fantastic to see all these people from Yangon coming out with their families to enjoy the different performances. It was really moving, and you know, the headline of the festival is Make Yangon Yours, and definitely these 3 days Yangon was yours, was theirs rather, in a very, very different way than usually. ဒီပွဲတော်ကျင်းပခြင်းအဖြစ်ကျွန်တော်တို့မြန်မာနိုင်ငံမှာတစ်ခါမှမကျင်းပဘူးသေးတဲ့ပွဲတော်မျိုးကျွန်တော်တို့ကျင်းပခွင့်ရခဲ့တယ်။ပြင်သစ်တန်ရုံးလည်းသူကျေးဇူးတင်တယ်လို့ကျွန်တော်တို့ဒီပွဲတော်ကျင်းပခွင့်ရတဲ့အတွက်လည်းအရင်လည်းဂုဏ်ယူတယ်။ဒီပွဲတော်ကျင်းပခြင်းကြောင့်ပြင်သစ်မြန်မာချစ်ချင်ရေးပို့ပြီးတော့ခိုင်မြဲလာတယ်လို့ကျွန်မအနေနဲ့ယူဆပါတယ်။ Well, I feel really thrilled, surprised, impressed because it's more than a festival. It's I think the beginning of something between Myanmar and France. And it's you can feel also the wind of freedom which is blowing on this country, and it's something very emotional to live and beautiful. Oh.